ဒီဒိုင်နိုဆောလေးကိုလင်းနိုဒိုင်နိုဆောတွေကလိုက်လံတက်ဖြတ်နေတာပါထွက်ပြေးနေတုန်းမှာသူကသူ့ရဲ့မျိုးနွယ်စုတအူးကိုရုတ်တရက်မြင်လိုက်ရပါတယ်။အာလိုဟာအကူအညီတောင်းဖို့သူ့မျိုးနွယ်စုစီကိုချက်ချင်းပြေးသွားခဲ့တယ်။ဒါပေမဲ့တေချာကြည့်လိုက်တဲ့အခါမှာတော့ဒါဟာရက်ဆက်ကြမ်းကြုတ်တဲ့တိုင်ယန်နိုဆောyes ရေကိုဖြစ်နေတာပါအာလိုဟာကြောက်လန့်တကြားနဲ့နောက်ကိုချက်ချင်းပြန်ပြေးခဲ့ပေမဲ့လင်းနိုဒိုင်နိုဆောသုံးကောင်ကသူ့ကိုမြေပြင်ပေါ်ကိုလှဲချလိုက်ပါတယ်ရှေ့မှာလဲလင်းနိုဒိုင်နိုဆောနောက်မှာလဲရေငွန်းနဲ့အာလိုကတော့ငါတော့သွားပြီလို့ထင်နေခဲ့တာပါဒါပေမဲ့မမျှော်လင့်ပဲရင်းကအာလိုကိုမထိခိုက်စေတဲ့အပြင်လင်းနိုဒိုင်နိုဆောတွေကိုပါမောင်းထုတ်ပေးခဲ့ပါတယ်တကယ်တော့သူတို့ကလည်းလူတိုင်းလေးကိုကြိုက်ကြတာပါသူတို့ဟာစပေါ့ရဲဥစီရဲ့ထက်မြက်တဲ့အနံ့ခံအာယုံကိုသုံးပြီးပျောက်ဆုံးနေတဲ့နွားအုပ်ကိုရှာဖွေနိုင်ပါတယ်စပေါ့ရဲ့အကူအညီနဲ့နွားအုပ်ရှိတဲ့နေရာကိုမကြခင်မှာပဲရှာတွေ့ခဲ့ပါတယ်ရင်းကအာလိုကိုရန်သူတွေကိုဆွဲဆောင်ဖို့ခိုင်းလိုက်ပေမဲ့အာလိုကတော့ကြောက်လွန်းလို့အတန်တောင်မထွက်နိုင်ပါဘူးဒါကြောင့်စပေါ်ကပဲသူ့ကိုကူညီပေးလိုက်ရပါတယ်မကြခင်မှာပဲနွားသူခိုးတွေကအာလိုကိုဝိုင်းထားလိုက်ပြီးသူတို့ရဲ့ပါးဆက်ကြီးတွေကိုဖျဲလိုက်ကြပါတယ်အရေးကြီးတဲ့အချိန်မှာရင်းကအချိန်မီရောက်လာခဲ့ပါတယ်ဒါပေမဲ့လင်းမြန်တဲ့ရက်တာ first of energy တိုက်ကြီးတွေကရင်းကိုမြေပြင်ပေါ်လဲကျသွားအောင်လုပ်နိုင်ခဲ့ပါတယ်ဒီတစ်ခါတော့အာလိုဟာတတိရှိရှိနဲ့ရှေ့ကိုတိုးထွက်သွားခဲ့ပါတယ်ရင်းကအခွင့်ကောင်းကိုစောင့်ပြီးရက်တာနှစ်ကောင်ကိုလွှင့်ပစ်လိုက်ပါတယ်အဖော်တွေကဒါကိုမြင်တော့ကြောက်လန့်တကြားထွက်ပြေးသွားကြပါတယ်သူတို့ဟာနွားအုပ်ကိုပြန်လည်ရရှိတာကိုအောင်ပွဲခံခဲ့ကြတယ်ညဘက်မှာတော့အာလိုဟာသူ့ရဲ့ဒဏ်ရာရနေတဲ့ခြေထောက်ကိုကြည့်နေတုန်းရင်းကသူ့ကိုပြောပြခဲ့ပါတယ်ဒဏ်ရာဆိုတာတတိရှိမှုရဲ့အမက်အသားပဲမင်းကိုမင်းတမအောင်မလုပ်ရင်ဘယ်ချိန်မဆိုစားခံရနိုင်တယ်လို့ပြောပါတယ်အဲ့ဒီနောက်ရင်းကသူ့ရဲ့ပြက်နေတဲ့အမီးကိုလည်းပြသခဲ့ပါတယ်နောက်တစ်နေ့မှာအာလိုဟာနွားအုပ်ကိုမောင်းနှင်ပေးနေတုန်းနှင်းဖုံးနေတဲ့တောင်တန်းကြီးကိုမြင်လိုက်ရပါတယ်အဲ့ဒါကတော့သူနှင်းညမပြက်လွမ်းဆွနေရတဲ့သူ့ရဲ့အိမ်ပါပဲသူဟာရေယုံကိုနှုတ်ဆက်ပြီးအိမ်ပြန်ခီးကိုစတင်ခဲ့ပါတယ်အာလိုဟာတောင်ထိပ်ပေါ်ကိုပြေးတက်သွားပြီးတိမ်တိုက်တွေကြားကနေသူ့အိမ်နဲ့ပိုနီးလာတာကိုမြင်လိုက်ရပါတယ်ဒီအချိန်မှာသူအယမ်းပျော်နေခဲ့ပေမဲ့အနေရကရောက်လာတော့မယ်ဆိုတာသူမသိခဲ့ပါဘူးအဲ့ဒီလင်းနိုဒိုင်နိုဆောတွေကသူတို့ကိုပြန်ရှာတွေ့သွားပြီးစပေါ်ကိုလည်းလူယူသွားကြပါတယ်အာလိုဟာမနားတန်းလိုက်သွားခဲ့တယ်အဲ့ဒီအချိန်မှာစပေါ်ဟာတစ်ပင်ပေါ်မှာလင်းနိုဒိုင်နိုဆောနဲ့ရင်ဆိုင်နေရပါတယ်